လိုင်းဟော်နာနေမဲ့ကိုချစ်ခင်အပင်ကြီးရတဲ့ပိသက်များအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ကျွန်တော်ဒီနေ့မှာတော့မြတ်ဗုဒ္ဓရဲ့အမှန်တရားအတွက်စကားဆက်ခွန်းဆိုတဲ့သမယုပြဇတ်တော်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုမတင်ဆက်ခင်မှာဥစွာပထမဒီဇာတ်လမ်းလေးကိုဖန်တီးခဲ့တဲ့ဖန်တီးသူများအားလုံးကိုယူဒီကာတော်ကပြုရပါကြောင်းပြောချင်ပါတယ်ကျွန်တော်ကတော့စီစဉ်တင်ဆက်သူအောင်သူခါပဲဖြစ်ပါတယ်ကဲဇာတ်လမ်းလေးကိုစလိုက်အောင်ဗုဒ္ဓဘုရားရှင်ကအမှန်တရားကိုတည်လို့လူတွေအတွက်စကားဆယ်ခုမိန့်ကြားခဲ့တယ်။ဘုရားရှင်ကအဲ့ဒီစကားကြီးဆယ်ခုကိုအကြောင်းမေးဟောခဲ့တာမဟုတ်ဘူးနော်။ဘောဓလတိုင်းကိုပိုင်ဆိုးကြတဲ့ကာလမမင်းတွေမင်းများလို့ဖြေကြားခဲ့တာပါ။တခါကဘုရားရှင်ကဘောဓလတိုင်းပြည်ကိုဒီဒစာကြီးကြွတော်မူတယ်။ဘောဓလပြည်ရဲ့ပိုင်းနဲ့ထဲကပေါ်လမုဒ္ဒရွာကိုကြွတော်မူတယ်။ဘုရားဘုရားရှင်မြတ်ကြွတော်မူလာတယ်တဲ့။ငါတို့တွေတော့ရောက်ဖူးတွေ့ရအောင်ဟုတ်တယ်ဘုရားရှင်ကမှန်တရားကိုရှင်းလင်းအောင်ပြောပြနိုင်စွမ်းရှိတယ်ဒါဆိုငါတို့မရှင်းလင်းတဲ့အကြောင်းတရားကိုမင်းမြန်နိုင်ပြီပေါ့ကာလမမင်းကြီးဟာဘုရားရှင်ကြွမြန်လာတာသိရတော့ဝမ်းမြောက်ဝမ်းသာနဲ့ဖူးတွေ့ဖို့ကြောက်လာကြတာပေါ့ဘုရားဘုရားရှင်ရဲ့တကူနဲ့ဘုံကံပညာတွေကိုသူတို့ကြားထိထားတာကိုသူတို့ရင်ထဲမှာမရှင်းလင်းတဲ့အမှန်တရားတစ်ခုကိုလည်းသိချင်ကြတယ်ဒါကြောင့်ဘုရားရှင်တရင်သုံးနေတဲ့နေရာကိုအရောက်လာကြတယ်ဖះရှင်ကိုတွေ့မြင်တော့ရှင်ခိုးဝဲပြုတ်ပြီးကာလမမင်းကြီးကရှောက်ထားကြတယ်အရှင်ဘုရားကျွန်တော်တို့အတိုင်းပြည်တွေကိုယဟန်ပုံနာများရောက်ရှိလာကြပါတယ်ရောက်လာတော့ယဟန်များပုံနာများကသူတို့ရဲ့ယူဆတရားများကိုဟောကြားကြပါတယ်ဖះရောက်လာတဲ့များယဟန်နဲ့ပုံနာတို့ဟာသူတို့ယူဝါတာကိုအမှန်တရားဆိုကြပါတယ်အခြားယဟန်ပုံနာတို့ရဲ့ယူဆများကမှားရင်ကြောင်းပြောကြပါတယ်အလိုနဲ့တည်ရောက်လာတော့ယဟန်ပုံနာတို့ကလည်းသူတို့ရဲ့ဝါဒကိုဟောပြောပြီးအခြားသူတွေရဲ့ဝါဒတွေကိုမှားကြောင်ပုတ်ခတ်ကြပါတယ်။ကျွန်ုပ်တို့အနေနဲ့ဘေးရာကိုအမှန်ဘေးရာကိုအမှားဟုဆုံးဖြတ်ရမည်လေဖေဟာ။ကာလမမင်းတွေကသူတို့ပြဿနာကိုမြင်မြင်ကြတယ်။ဘုရားဖះရှင်လည်းကာလမမင်းတို့ရဲ့ဒုက္ခပြဿနာကိုမဟာကိရဏပြည့်နဲ့ဖြေကြတော်မူတယ်။ကာလမမင်းပေါင်းတို့တင်တို့ရဲ့အတိုင်းတွေကိုယဟန်ဘုံနာများဝင်ရောက်လာကမိမိရဲ့ယူဝါဒတွေဟောပြောကြတာမဆမ်းပါကြီးကိုဝါဒကိုမှုန်းတင်ပြီးအခြားသောယူဝါဒတွေကိုပုတ်ခတ်ကဲ့ရဲ့ကြမှာမလွဲပါဘူးတင်းတို့မှန်ကိုခွဲကြရခတ်ကြမှာပါပဲအရိကကတညာညာသိနေစိစင်ရန်ဖြစ်ပြီတဲ့အမှန်တရားကိုရှာဖွေနိုင်ဖို့ငါဖေးရမှတ်ကြောက်စကားဆိုခဲ့ပါမယ်ဖေးရရှင်ကပိုးထိုက်တဲ့လမ်းညွန်စကားကြီးစေကုန်းကိုဟောပြောခဲ့တယ်ကာလမမင်းပေါင်းတို့အစဉ်စကားပြောတဲ့ကြားယုံနဲ့လေပုံမှန်ပြီးဟုမယူဆကြနဲ့အစဉ်ဆက်ပြောဆိုကြားနာခဲ့တော့စကားဖြစ်၍လေပုံမှန်ပြီးဟုမယူဆကြလေနဲ့ဤသို့ဖြစ်ခဲ့ဘူးသည်ဖြစ်ခဲ့သည်ဟု၍လေပုံမှန်ပြီးဟုမယူဆကြနဲ့ပိဋကတ်စာပေနှင့်ညညွတ်သည်ဟုလေပုံမှန်ပြီးဟုမယူဆကြနဲ့မိမိတဘောနှင့်ကြံစီသွေးတို့ရလို့လေပုံမှန်ပြီးဟုမယူဆကြလေနဲ့တဘာတို့ထမ်းမနိနာယူခြင်းဖြစ်လေပုံမှန်ပြီးဟုမြူဆကြလေအကြောင်းချင်းရာကိုပြီးတော့ကြံစည်ခြင်းတဘောနဲ့လေပုံမှန်ပြီးဟုမြူဆကြနဲ့မိမိတွေ့တော့တဘောကြမှုနဲ့တူညီနေလို့ပုံမှန်ပြီးဟုမြူဆကြလေနဲ့မယူထိုက်သည့်ဆိုသည့်တဘောနဲ့လေပုံမှန်ပြီးဟုမြူဆကြနဲ့ငါတို့လေးစားသောပုံနာယဟန်စကားဖြစ်သည့်ဆို၏လေပုံမှန်ပြီးဟုမြူဆကြပါနဲ့ကာလမမင်းပေါင်းတို့မကောင်းသောပြုမှုလုပ်ကိုင်မှုပညာရှိတို့ရဲ့ကဲ့ရဲ့ဆုံးဖြတ်တော်မှုကိစ္စဒါတွေဟာမကောင်းသောပြုမှုဖြစ်တယ်ဟုတင်တို့ကိုယ်တိုင်နားလည်သဘောပေါက်သိရှိပြီးပယ်ဆွန့်အပ်ရှောင်ကျဉ်အပ်ပေတယ်။ဗုဒ္ဓဘုရားရှင်ကကာလမမင်းပေါင်းကိုရှင်းလင်းဟောကြားခဲ့တယ်။သမုဋ္ဌိတုတ်တော်လို့ထင်ရှားခဲ့တဲ့ဘုရားရှင်ရဲ့တရားတုတ်တော်ကြီးပဲ။ကာလမမင်းတို့ကိုဟောကြားခဲ့လို့ကာလမတုတ်တော်လို့လည်းခေါ်ဆိုကြတယ်။ကာလမမင်းတွေကိုရင်ညောဟောကြားခဲ့တာဆိုပေမဲ့ဒါဟာလူများနဲ့တက်ဆိုင်တဲ့အကျိုးရှိစေတဲ့တုတ်တော်ကွယ်လူပုံကလူသားတွေအမှားမှန်ကိုပိုင်းခြားပြီးတောင်းကျိုးကိုရှာဖွေနိုင်စေတယ်လူပုံလောကမှာအတိအမြင်မှန်ကန်မှုဟာအရေးကြီးဆုံးပဲအတိအမြင်မမှန်ကန်ရင်မှားရင်းတဲ့ယူဆကိုတိုက်ဆွဲမိစေတယ်ဒါဆိုရင်မှန်တရားဟာဝေးကသွားပြီပေါ့အသွေးမှာမြေမားတို့အတွက်အမှားမှာပဲတန်တရားလဲစေတယ်ဘုရားရှင်ကလူသားတို့ကိုမဟာကိရုဏာနဲ့ပေါ်ချဆုံးမခဲ့တဲ့ချက်သားတို့မိမိတည်တာမိမိ
ကိုးဝေးရဖြစ်ပေတယ်။တဘာသူဒီဘဲမှာမိမိအတွက်ကိုးဝေးရဖြစ်မိနီမိမိဒီသာမိမိဤလေးလောင်းရဖြစ်တယ်။မြင်းကုံတွေဟာအမျိုးကောင်းမြင်းကိုစောင့်ရှောက်တကယ်ဆိုမိမိကိုမိမိစောင့်ရှောက်ကြပြီတော့နက်ခတ်ကောင်ရွေးမိလို့ဗီဒီနက်ခတ်ဒီနဲ့ပတ်သက်ပြီးမျက်စွာဖျားခြင်းကပေါ်ချဆုံးမှဘူးလေနက်ခတ်ကောင်ကိုစောင့်တဲ့လူမိုက်တွေကြောင့်ကောင်းညိုချမ်းသာတွေဆုံးရှုံးရတဲ့ဖြစ်ရလေပေါ့ဖျားရှင်တာဝတိပြီးဇေတဝန်เจ้าတော်မှာသတင်းသုံးနေတော်မူစဉ်တုန်းကပေါ့ကွယ်တာဝတိပြီးမှနေတဲ့အမျိုးကောင်းမိသားစုတစုရှိတယ်သူတို့မှာချော်မော်လှပါတဲ့ချစ်ခင်စရာရန်ကောင်းနဲ့သမီးပြူလေးရှိတယ်ဝေကြီးဥစ္စာတနာပြည်စုံချမ်းသာသလိုမျိုးရိုးအစင်နှန်းကလည်းမြင်မလူတွေပေါ့အရွယ်ရောက်နေတဲ့သမီးပြိုလေးကိုအိမ်အောင်ချပေးဖို့မိဘတွေကစီမံကြတယ်ရှင်မကြီးတို့သမီးလေးကိုအိမ်အောင်ချပေးသင့်ပြီဟုတ်တယ်မောင်ကြီးကျမတို့သမီးလေးတွေဝေကြီးရှိကိုမလိုပါဘူးမျိုးရိုးကောင်းပြီးလိမ္မာတဲ့ခင်မုန်းလောင်းပဲလူတွေရှင်မှန်တာပေါ့ကွယ်ဇနဘုံရွာငယ်ကငါမိတ်ဆွေတို့ရှိတယ်တို့လောင်မချမ်းသာပေမဲ့သူတို့ရဲ့သားလေးကိုတော့ငါတဘောကြမိတယ်။ငါမိတ်ဆွေကိုယ်တိုင်လေတောင်းရက်လက်ဆက်ပေးလို့ရအောင်ကမ်းလှမ်းနေတယ်ရှင်မရဲ့။ကောင်းပါပြီမောင်ကြီး။မောင်ကြီးတဘောတိုင်းစီမံပါရှင်။အဲ့လိုသားသမီးရေးတွေတစ်ဖက်လူကြီးတွေစီမံကြတယ်။တထေးကြီးစီကိုဇနဘိုးကလူတွေတမိတောင်းဖို့ကြောက်လာကြတာပေါ့ကွယ်။နှစ်ဖက်မိသားစုတွေစုံလင်လာကြတော့သားသမီးရေးကိစ္စဆွေးနွေးကြတယ်။မင်္ဂလာရက်တွင်တက်မှန်ညှိနှိုင်းကြတယ်။ကာယကံရဲ့နှင်းအောင်နဲ့နှစ်ဖက်မိဘလူကြီးတွေအစဉ်ပြေစွာညှိနှိုင်းနိုင်ကြတယ်။ကဲမင်္ဂလာရက်တက်မှန်ပြီပြီဆိုတော့အောင်မြင်ပြီပေါ့ဗျာ။ဝမ်းသာပါတယ်ဗျာ။မိတ်ဆွေကြီးရေကျုပ်တို့ပြန်အောင်မေမင်္ဂလာရက်အမိလာခဲ့ပါမေ။စိတ်ချစိတ်ချကျုပ်တို့ဘက်ကအားလုံးအစဉ်နဲ့ပြေးပြီစောင့်နေပါမေ။တားရှင်ပြေးတဲ့ဇနဘိုးရွာကမိသားစုလေနှုတ်ဆက်ပြီးပြန်ကြပြီပေါ့။နှုတ်နှစ်ဖက်ပြော့ပြော့ရှွရှွင်နှုတ်ဆက်ကြနဲ့ငင်းညမ်းလို့ပါပဲ။သားရှင်တွေရဲ့မိဘတွေဟာနေရက်ကိုပြန်ရောက်တော့သူတို့ကိုကိုွယ်တဲ့ဆရာအာစီဝကစီရောက်သွားကြတယ်။သူတို့ရဲ့ရေးကိစ္စကိုပြောပြပြီးမင်းမြန်တိုင်းမင်းနဲ့ဆရာရှင်ကျွန်တော်မျိုးတို့သားတွေတာဝတိကိုစိတ်ဆက်ကြောင်းလမ်းဖို့သွားခဲ့ပြီးပါပြီ။မင်္ဂလာရဲ့သက်မှတ်ခဲ့ပြီးပါပြီ။အဲ့ဒါနက်ခတ်ကောင်းမကောင်းတွေ့ချက်ပြီးပါဦး။အဘယ်မိသားစုရဲ့ဇကားကိုကြားတော့ဆရာအာဇီဝကဘဝင်မကျဖြစ်သွားတာပေါ့ဆရာဆိုတဲ့ဂုံမန်နဲ့အာဇီဝကကပညာပြတော်တာပေါ့ကွယ်အမေအသွားခင်ကငါ့ကိုလာမတိုင်းမေမမြင်မှမေအခုမှလာခိုင်းစီနေတယ်ကဲမင်းတို့တတ်မှတ်တဲ့နေ့ရဲ့ကောင်းမကောင်းငါကြည့်ပြီမေဆရာအာဇီဝကကတွေ့ချက်ကြည့်တယ်တပည့်တွေလည်းကျုံ့ညုံလေးထိုင်ပြီးဆရာဇကားအပြန်ကိုနားဆွင့်နေကြတယ်ဟေးကြည်စံနင်းတို့ဘာမှမတွေ့မမေးဘဲနဲ့ဆွတ်လုံနေတယ်ဒုက္ခရောက်တော့မလို့ဟင်ဟုတ်လားဘာဖြစ်လို့လဲဆရာဘာဖြစ်ရမှာလဲအဲ့ဒီရက်ကဂျိုးစိုးနမိတ်စိုးကိန်းပဲဟဲ့အလိုဖျားဖျားအဲ့ဒီရက်မှာမင်္ဂလာဆောင်လို့ကတော့အကြီးအကျယ်ပျက်စီးမှုတွေနဲ့ကြုံရတော့မှာပဲကျမသားလေးတော့ဒုက္ခရောက်ပြီပေါ့အချိန်မီပါသေးတယ်မင်္ဂလာရက်ကိုရွှေ့လိုက်ငါကိုယ်တိုင်နေကောင်းရက်ပြန်ရွေးပြီမယ်ဟုတ်ဟုတ်ကဲ့ပါဆရာဆရာအာဇီဝကဟာမင်္ဂလာရက်ကိုနောက်ဆုတ်ပြီးရွှေ့ရွှေ့ပေးလိုက်တယ်ဒီတော့မှသတို့သားမိသားစုလည်းစိတ်ချမ်းသာခြင်းနဲ့သွားကြတယ်ဆရာကြီးကျေးဇူးပါပူဇော်ပါတယ်အေးကောင်းလေစွာကောင်းလေစွာဆရာကြီးကိုပူဇော်ကြတော့ပြီးပြန်ခဲကြတာပေါ့ကွယ်အင်းဆရာကြီးနဲ့တွေ့လို့တော်ရတာပေါ့။နို့မို့ရင်ခက်ရကြီးရဲ့မင်္ဂလာရရှိတဲ့ကိစ္စဘလို့လုပ်မလဲမောင်ကြီး။တာဝတိကရှင့်မိတ်ဆွေကိုဘလို့ပြောမလဲ။အာကွာကောင်းအောင်စီမံတာပဲလက်ခံမှာပါ။မင်္ဂလာရကိုတုံးရင်ပဲနောက်ဆုတ်တာပဲဥစ္စာ။ချက်ချင်းကြီးចောင်းចောင်းဟုတ်မှာမလွေတာ။ဆရာကြီးတက်မှတ်ပေးတဲ့ရက်မှာသွားကြတာပေါ့။ဟုတ်ပါတယ်။အဲ့ဒီရက်မှာသွားကြတာပေါ့ရှင်။ဒီလိုနဲ့မင်္ဂလာတက်မှတ်ထားတဲ့ရက်ကိုပြောင်းပြီးဆရာကြီးတက်မှတ်ပေးတဲ့ရက်ကိုအတိပြုလိုက်တယ်။တရိုးသားလောင်းမိသားစုဟာနှစ်ဖက်သဘောတူတက်မှတ်ထားတဲ့ရက်မှာမတော်ဖြစ်ချပဲဆရာကြီးတက်မှတ်ပေးထားတဲ့ရက်အတိုင်းသုံးရက်နောက်ကြပြီးမှသွားကြတယ်။ဟေးမင်းတို့ဘာလာလောက်ကြတာလဲ
မိတ်ဆွေကြီးမင်္ဂလာပွဲတွေလာတာလေ။ဘာမင်္ဂလာပွဲလဲ။ငါသမီးမင်္ဂလာပွဲကမနေ့ကပဲပြီးသွားပြီကွာ။ဘယ်ဘလူဘလူတွေဘယ်ညာတွေလုံးမနေနဲ့မင်္ဂလာရဲ့သတ်မှတ်ထားတာထက်သုံးရတောင်လုံးနေပြီကွာ။ဟုတ်ဟုတ်ပါတယ်ဒါပေမဲ့တော်တိတ်အာဘာမထပ်မကြချင်ဘူး။ဂရိစကားမသိတဲ့မင်းတို့မျက်နှာလုံးဝမမြင်ရဘူး။ငါသမီးမင်္ဂလာပွဲကိုအပြစ်မခံနိုင်ဘူး။တိတ်ခါကြမခံဘူးကွာ။မနေ့ကပဲမြို့ကတထိန်ငါးမိတ်ဆွေကိုသူသားရဲ့ဓာတ်နဲ့ပေးစားလိုက်ပြီကွာ။ဟာဒီလိုတော့မဖြစ်တင်ပါဘူးဗျာ။မင်းကမြပြောရသေးတယ်။ငါကသမီးရှင်ကွာ။ဂရီးမတီးတဲ့မင်းသားနဲ့မပေးစားနိုင်လို့အခြားသူနဲ့ပေးစားလိုက်ပြီ။ငါတို့ရှက်ခွဲတာပဲ။ဒါမင်းကပြန်ကြစို့။ပြန်ပြန်မင်းတို့မျက်နှာတွေလုံးဝမမြင်ချင်ဘူး။ပြန်ပါဘေးတော့မှမင်းတို့နဲ့မပတ်သက်တော့ဘူးငါသားကိုလေအချားမင်းမနဲ့ပေးစားမယ်နှစ်ပေါင်းရှည်ကြာမိတ်ဆွေဖြစ်လာတဲ့မိတ်ဆွေနှစ်ဦးစကားများပြီးအမျက်ပွားပုံနဲ့ဒီပြည့်ရကတာဝရီမြို့မှာပိုးလေးတစ်ကျော်ဖြစ်သွားခဲ့တော့ရဟန်းတော်တွေကြားသည့်ပြောဆိုမိကြတယ်တရားရှင်ကြွလုံးမူတာပြီးရဟန်းတွေကိုတရားဟောဆုံးပါတယ်ချစ်သားတို့ကောင်းကင်မှာသွားလာနေကြတော့နတ်ခတ်များသည်အဘယ်ကြိုးစည်းဝါးကိုများပြီးမြောက်ဆောင်ရွက်ပြီးနိုင်ပြီမဟုတ်ကောင်းသောအလုပ်ကိုလုပ်တော်နေမှာပဲကောင်းသောနက္ခတ်ဖြစ်ပေတယ်နက္ခတ်ကိုစောင့်မျှော်တော့လူမိုက်အားကောင်းကျိုးချမ်းသာကကြော်လွန်သွားပြီတယ်ကံညာဝရိယကာလင်ကအတိုင်းကိုအုပ်ချုပ်တဲ့ကာလင်ကဘီရင်ကြီးဟာစစ်မှတ်ကိုလိုလားတဲ့ဘီရင်ကြီးပဲကွသူ့မှာကြီးကျယ်တဲ့စစ်သက်ကြီးကိုလည်းပိုင်ဆိုင်တော့စစ်ထိုးတော်ကိုဝါနာထုံးတဲ့ဘီရင်ကြီးဟာငါရဲ့သမီးတော်ကြီးနဲ့မျှပြီးအခြားနိုင်ငံတိုင်းကဘီအင်းနေနဲ့ဆက်ထိုးရမယ်ပြီးတော့သမီးတော်လေးပါးကိုဆည်ထားပေါ်တင်ပြီးတိုင်းပြည်နှံ့လှဲ့လေစီတယ်ရောက်တဲ့တိုင်းပြည်တိုင်းမှာအမိတော်စာကျွန်လာဖတ်ကျွမ်းစီတယ်ကာလင်ကမင်းကြီးရဲ့သမီးတော်လေးပါးအားတိမ့်မိတ်လူပါကဆက်ထိုးရည်တိမ့်မိတ်ယူနိုင်သည်ကာလင်ကပြည့်ရှင်မိန်တော်အဲဒီလိုစစ်မှန်ကြီးညာပေမဲ့ဒီတိုင်းပြည်ကမှရင်ဆိုင်ဆက်မထိုးရဘူးကာလင်ကတိုင်းကစင့်အရာကြီးမားလာတယ်။ကာလင်ကမင်းကလည်းရေဝွန်ပြီးစစ်ထိုးတော်တယ်။ဒါကြောင့်စစ်မထိုးလို့ပါ။လက်နဲ့ပနာများယူဆောင်ပြီးပြန်ကြပါ။အိမ်မီတီးတီးကဘီနေကညင်းပေပြီးတော့လက်ဆောင်နေပြီးငိမ့်ညာစကားဆိုကြတယ်။ဒီလိုနဲ့သမီးတော်လေးပါးတင်းဆောင်လာတဲ့မြင်းထားကအာတကအတိုင်းကိုရောက်လာတယ်။အာတကအတိုင်းကိုအုပ်ချုပ်နေတာအာတကဘီကြီးကွေ။ဘီရင်ကလည်းစစ်မထိုးလို့ဘူး။ဒါပေမဲ့ဘီရင်ကြီးရဲ့ပညာရှိမှန်နန္ဒီတရားကစဉ်းစားတယ်။အင်းကာလင်ကမင်းဟာစင့်အရာကြီးတယ်ဆိုပြီးအတိုင်းတိုင်းပြပြကိုစိတ်ခေါ်နေတာပဲ။ဘေးနိုင်ငံများကမှပတ်သက်ရတော့မန်ထောင်ပါလွှားပြီးသကြုံလုံးကိုခြေလှယ်တော့မှာပဲ။ပညာရှိမကြီးဟာဘီရင်ကိုကြံပြီးတယ်။မင်းကြီးစစ်ထိုးကိုလက်ခံပြီးသမီးတော်တွေကိုတိမ့်မိတ်လိုက်ပါဖြစ်ပါမလားမကြီးကာလင်ကမင်းဟာစင်ရင်ရကြီးမားတယ်သူ့ရဲ့စင်ရင်ရကိုကြောက်ပြီးညင်းမယ်ပြီးရင်အမေရန်ဆနိုင်ကျင်နေမယ်ဖေဟာမဆိုရင်ပဲလက်ခံပါကျွန်တော်မျိုးစီမံပါမယ်ဘရင်လည်းပညာရှိမကြီးစကားတိုင်းလက်ခံလိုက်တယ်သမီးတော်တွေကိုအာသကဘရင်သိမ့်မယ်လိုက်ပြီးဆိုတာသိရတော့ကာလင်ကမင်းကြီးချိန်နဲ့တဘောချသွားတယ်ငါနဲ့ရှင်ပြိုင်မဲ့တူပေါ်လာပြီပေါ့တွေ့ကြသေးတာပေါ့ဒါအခုချက်ချင်းစစ်ကြည့်ဖို့ပြင်ကြစမ်းကာလင်ငါမင်းစစ်ချီလာပြီဆိုတာသိတော့အမတ်ကြီးကထောက်တော်သူဆီလှုပ်ပြီးစာကြုံပို့စီတယ်မင်းနှပါစစ်ထိုးတော့ခါနှစ်ဖက်တိုင်းသူပြည်သားတွေထိခိုက်မှုမရှိစေရန်တိုင်းပြည်ဆက်မှာစီလို့ကြမည်ကောင်းပြီတင်းတို့ရှင်ကိုငါဆောင်နေပြီထိုးတို့ပြောပြီးကာလင်ငါမင်းဟာတိုင်းပြည်ဆက်မှာစစ်စခန်းချပြီးနေတာပေါ့အာတကတိုင်းဆက်ကတောချောင်းလေးမှာဖေရလောင်းရသည့်သတင်းသုံးနေခြင်းကွယ်ကာလင်ကမင်းကြီးဟာဆင်မတိုက်ခင်အနိုင်ရှုံးကိုကြိုသိလို့တော့ရသည့်စီကိုလာမိတယ်။တပည့်တို့မင်းနှပါဘဒူးနိုင်မလဲဖေဟာရသည့်လဲတကြားမင်းကိုတဆင့်မီပြန်ဖြည့်ပြီးတယ်။တင်နိုင်လိမ့်မယ်ကာလင်ကမင်းကြီးကာလင်ကမင်းလဲဝမ်းသာကြီးနေပြီးစစ်ထိုးမဲ့နေရကိုစောင့်နေတယ်ဒီသတင်းကအာတကဘီရင်နားရောက်တော့အမတ်ကြီးကိုပြောပြတယ်မစိုးရင်မှနဲ့ဖေဟာအကြောင်းတုံသိအောင်
ကျွန်တော်မျိုးရေသိမ်းမြတ်ထံသွားပါမယ်အမတ်ကြီးကရေသိမ်းမြတ်စီရောက်ရှိပြီးကိုယ်တိုင်မေးလျှောက်တယ်အရှင်ရေသိမ်းမြတ်အနိုင်ရှုံးကိုဘယ်လိုသိပြီးဆုံးဖြတ်ပါသလဲစစ်နိုင်မဲ့မင်းရဲ့အဆောင်ရှောင်းနှက်ကအဖြူအောင်နွားလာအုတ်ထပသွေးနဲ့ထိုးမယ်ရှုံးမဲ့မင်းရဲ့အဆောင်ရှောင်းနှက်ကအနှဲ့အောင်နွားတွေနဲ့ထိုးကြမယ်မတ်ကြီးအဆောင်ရှောင်းနန်းနွားတွေရဲ့နိုင်ရှုံးကအဖြေပါပဲအမတ်ကြီးလည်းအကြောင်းစုံကိုသိလိုက်တော့သူရဲ့ကောင်ရဲမဲတထောင်ကိုခေါ်လိုက်တယ်သူရဲ့ကောင်ရဲမဲတို့ငါတို့ဘီရင်တို့တင်တို့အသက်ပေးဆက်ဝန်းကြသလားစွန့်ဝင်ပါတယ်အမတ်ကြီးကောင်းပြီဒါဆိုရင်စစ်ပွဲမှာကျွန်ုပ်နဲ့သူနားမှာအသင့်ရှိနေကြပါကျွန်ုပ်စေခိုင်းတဲ့အတိုင်းရဲဝုံဝုံတိုက်ခိုက်ကြပါသတ်မှတ်ထားတဲ့နေရက်ကိုရောက်တော့နှစ်ဖက်စစ်တီတွေနေဆက်စစ်သလင်းမှာတင်းဖြစ်နေတယ်နိုင်မာကိုချိုးတီးပြီးတကြွားဝမ်းသာနေတဲ့ကာလင်ကမင်းရဲ့စစ်တီတွေကယုံကြည်ချက်လွန်ခဲ့ပြီးမင်းရဲ့နောက်မှာဖီအိုဖီအဖြစ်နေတယ်။အမတ်ကြီးရဲ့နောက်မှာအာသကမင်းရဲ့စစ်တီတွေကညီညီညာညာနဲ့ပေါ့ကွယ်။နှစ်ဖက်မင်းနှစ်ပါးစီတော်မြေကိုစီနဲ့ရင်ဆိုင်မှုအသင့်ဖြစ်နေကြပြီ။အမတ်ကြီးကအာသကဘင်းနာတိုးကပ်ပြီးတီတုံမေးတယ်။အရှင်မင်းကြီးအဆောင်ရှောက်နန်းသွားတွေကိုမြင်ရပါသလား။ငါမြင်နေရတယ်အမတ်ကြီး။ဘလို့မြင်နေရပါသလဲမင်းကြီးကာလင်ကမင်းရဲ့အဆောင်ရှောက်နန်းသွားကဖြူရောင်ငါရဲ့အဆောင်နန်းသွားကအနှဲ့ရောင်ပဲမတ်ကြီးငါနန်းသွားတင်ကညှို့ငယ်နေတယ်မတ်ကြီးမစိုးရင်ပါနဲ့ရှင်မင်းကြီးကျွန်တော်စိတ်ခိုင်းတဲ့အတိုင်းပြုမူပါအမတ်ကြီးကဘယင်ကြီးကိုတည်တည်ချာချာမှားချပြောပြတယ်အရှင်မင်းကြီးအရှင်မင်းကြီးရဲ့လှန်တန်နဲ့ကာလင်ကမင်းရဲ့အဆောင်နန်းသွားဖြူကိုဖိုးပါအရှင်မင်းကြီးထိုးတဲ့နေရာကိုကျွန်တော်မျိုးတို့လက်ရွေးစင်စစ်တီတွေကဝိုင်းတိုက်ခိုက်ပါမယ်။ကောင်းပြီမတ်ကြီး။ဘင်းကြီးကမတ်ကြီးပြောတဲ့စကားအတိုင်းစစ်ခီယာတန်ထွက်ပေါ်တာနဲ့သူအမြင်နေရတဲ့ကာတင်ကမင်းရဲ့အဆောက်နှံနွားဖြူစီကိုဥတီပြီးကစုံနေနေ။ဘင်းကြီးကပြိုင်မဲ့မင်းရဲ့အဆောက်နှံနွားဖြူကိုလန်လန်နဲ့ထိုးလိုက်တယ်။မင်းကြီးလန်လန်နဲ့ထိုးတဲ့နေရာကိုရဲမဲတို့ဝိုင်းဝန်းတိုက်ခတ်ကြအမတ်ကြီးကဥဆောင်မေးပေးပြီးရိမ့်မဲ့တထောင်ဝန်းဝန်းတိုက်ခတ်ကြတယ်။ကာသင်းကမင်းရဲ့အဆောင်နှံသွားဖြူဟာတည်ဆုံသွားတော့တယ်။ဟာငါအဆောင်နှံမင်းတည်ပြီ။ကာသင်းကမင်းဟာသူ့ရဲ့အဆောင်နှံသွားတည်တာမြင်တော့ထိတ်လန့်ပြီးညင်းဆက်ကြိုးကိုပြန်လှည့်တယ်။ရှင်ဘီရင်ကိုယ်တိုင်ပြန်လှည့်လာတော့စစ်တီရိမ့်မဲ့တွေလည်းပြန်ဦးလှည့်ပြေးကြတယ်။ဟေးတိုက်ကြ။ရန်လူတွေကိုမောင်းထုတ်ကြ။ဝေးဟေးအာဒီကတိုင်းသားတွေကွာသက်ပြက်နေတဲ့ကာလင်ကစစ်တီတွေဟာအရှုံးပေးပြီးဝေဝန်းသွန်းကပြေးကြတယ်နောက်ဆုံးတော့ကာလင်ကမင်းဆစ်ရှုံးပြီးစုတ်ခွာပြေးရတော့တယ်အာတကရဲမက်သွေးကလည်းညာတန်ပေးပြီးတိုက်ခိုက်မောင်းထုတ်ကြတယ်ဟေးအောင့်မီအောင့်မီအာတကတိုင်းနေကွာဘီရင်ကြီးနဲ့မတ်ကြီးရဲ့ပညာကိုချီးကျူးတော့တယ်အမတ်ကြီးစွမ်းကကြည့်ပါပေးတယ်အရှင်မင်းကြီးကျွန်ုပ်ရဲ့ပညာစွမ်းမဟုတ်ပါတဏ္ဍာဝရိယအကျိုးဖြစ်ပါသည်ဖေဟာရှင်းပြပါဦးမကြီးရတိမြက်ကကာလင်ကနိုင်မဲလို့ကြာမင်းထံကတီးပြီးမိန်ကြားခဲ့တာပါသူနိုင်မှာတီးပြီမဲ့အဆောင်နှက်တွေကနွားတွင်ရှင်မြန်ရမှာတီးခဲ့ပါရပါတယ်ကျွန်တော်မျိုးတို့ကညံတုံးပြီးအဆောင်နှံနွားကိုတိုက်ခိုက်စေခဲ့တာပါအရှင်မင်းကြီးတိုက်ခိုက်တော့စစ်တီရဲမဲတွေကဝိုင်းဝန်းတိုက်ခတ်ခဲ့ကြတယ်။တန်ကိုကြီးပဲအားကိုးလို့မောင်းမြင်နိုင်ပါဘူး။ကာသင်းကမင်းကတန်ကိုပဲအားကိုးလို့အနိုင်ကနေချိုးနှင်ခဲ့ရတာပါ။ဒီစစ်ပွဲမှာသူနိုင်မှာကိုသိနေတော့သူဟာညံတဲ့ဝရိယအားကိုမဆိုင်ထုတ်တော့ပါဘူး။ကျွန်တော်မျိုးတို့ဘက်ကကံမကောင်းပေမဲ့ညံတဲ့ဝရိယအားကိုပြည့်ဝစွာဆိုက်ခဲ့ကြပါတယ်။ဒါကြောင့်ကာလင်းကမင်းကိုအနိုင်ယူနိုင်ခဲ့တာပါပဲ။အင်းပညာရှိမကြီးပြောတာမှန်ပါပြီလေ။ဒီဇက်တော်လေးထဲမှာအဆောင်ရှောက်နဲ့တောင်လူသက်လူသေးခဲ့ရတယ်နော်လောကကြီးမှာလူသားရဲ့ကံညာဝရိယကျိုးကအကြီးမားဆုံးပဲအမတ်ကြီးဟာကာလင်ကမင်းရဲ့ဖုံးကံကိုညံသုံးပြီးဝရိယအားဆိုင်ကအနိုင်ယူခဲ့တယ်အနိုင်တွေ့ကံညာဝရိယအားဟာအရေးကြီးဆုံးပဲဆိုတာမမေ့ကြနဲ့နော်လူတွေဟာကံကိုပဲအားကိုးပြီးနေရင်အရှုံးကိုရင်ဆိုင်တွေ့ရတတ်တယ်ကံကိုကြီးအားမကိုးပဲညံနဲ့သွေးတော်ရှာဖွေဆင်ခြင်တတ်ရမယ်ဝရိယရှိရှိနဲ့ရေဝုံကိုလှုပ်ဆောင်ရမယ်။ဒါဆိုရင်အောင်မြင်မှုဟာပ
ီမလို့တော့ပဲကိုပိုင်ဆိုင်ရပြီပေါ့ဖះရှင်ကမှန်တရားကိုရှာဖွေတတ်ဖို့စကားကြီးဆယ်ကိုမိန်ကြားခဲ့တယ်အမှန်တရားဆိုတာကိုပိုင်ညာပညာသုံးပြီးရှာဖွေရမယ်တဲ့ကလေးတို့လည်းမှန်တရားကိုရှာဖွေပြီးကောင်းချိုးအောင်မြင်မှုတွေရှာဖွေနိုင်ကြပါစေကွယ်ဒါကတော့မြတ်ဗုဒ္ဓရဲ့အမှန်တရားထွက်စကားဆယ်ခွန်းဆိုတဲ့သမယုတ်ပြကိုဖတ်ပြတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်နောက်နေမှာလေစိတ်ဝင်စားဖွယ်ရာဘောဓုရရဖွယ်ရာမှတ်သားဖွယ်ရာဇတ်တော်များကိုဆက်လက်တင်ဆက်ပေးဦးမှာဖြစ်တဲ့အတွက်စောင့်မျှော်အားပေးကြပါအောင်လို့ပြောချင်ပါတယ်။ကျွန်တော်ကတော့စီစဉ်တဲ့ဆက်သူအောင်ဒုက္ခပဲဖြစ်ပါတယ်။ကိုစိတ်နဲ့ဗျာတမ်းမှချမ်းသာကြပါစေဗျာ။